သက်53နှစ်ပြည့်တဲ့မွေးနေ့လေးမှာမန္တလေးမြို့ကိုရောက်နေခဲ့ပေမယ့်တမီးဖြစ်သူနဲ့ဆုံတွေ့ခွင့်မရရှိခဲ့တဲ့တရုတ်ဆောင်ထထမိုးဦးကျွန်တော်ဦးတို့လောကကြီးမှာမင်္ဂလာပါပရိသတ်ကြီးရေနိုင်ငံကျော်တရုတ်ဆောင်မင်းသမီးတယောက်အဖြစ်အနုပညာလောကမှာနှစ်ပေါင်းများစွာတောက်ပလာခဲ့တဲ့တရုတ်ဆောင်ထထမိုးဦးကတော့ဒီနေ့လေးမှာဆိုရင်အသက်53နှစ်ပြည့်သွားခဲ့ပြီပဲဖြစ်ပါတယ်အနုပညာလောကထဲမှာနှစ်ပေါင်း30ကျော်ကြာရပ်တည်လာခဲ့ပြီးယနေ့ချိန်ထိလည်းပြည်သက်တွေရဲ့အခြေတွေကိုသိမ့်ပိုက်ထားနိုင်စေဖြစ်တဲ့ထထမိုးဦးဟာအိမ်တော်ရေးကန်နဲ့မိသားစုကန်တော့မကောင်းခဲ့သူတဦးလည်းဖြစ်ပါတယ်။ထထမိုးဦးဟာငယ်စဉ်ကလေးဘဝတုန်းကလည်းမိဘအရင်းတွေနဲ့အတူတူနေထိုင်ခွင့်မရရှိခဲ့ပေမိသားစုမြတ်တာငတ်မုတ်ခဲ့သူတဦးဖြစ်ပါတယ်။အရွယ်ရောက်လာလို့အိမ်တော်ရသားကြတဲ့အခါမှာလည်းအိမ်တော်ရေးကံမကောင်းတာကြောင့်အိမ်တော်တွေတဆက်ပြီးတဆက်ကြခဲ့ပြီးတဲ့နောက်နောက်ဆုံးအိမ်တော်နဲ့သမီးလေးတစ်ယောက်ကိုမွေးဖွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းမိသားစုကံမပါခဲ့တဲ့ထထမိုးဟာအိမ်တော်ကွဲပြီးနောက်ပိုင်းမှာတော့သမီးဖြစ်သူကိုလည်းလက်လွတ်ဆုံးရှုံးခဲ့ရတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်အတွင်းမှာသမီးဖြစ်သူစစ်လုံးဝရီထံနဲ့ဆက်ဆံရေးပြန်လည်အဆင်ပြေလာခဲ့လို့ဝမ်းသာပျော်ရွှင်နေစဉ်အတွင်းမှာပဲသမီးဖြစ်သူရဲ့အထင်လွဲမှားမှုကြောင့်ကတော့ကဆစကားများခဲ့ကအခုဆိုရင်တော့ဆက်ဆံရေးကပြန်လည်တင်းမာသွားခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့လေထထမိုးရဲ့ဘဝကတော့အရင်လိုပဲတယောက်တည်းပြန်ဖြစ်သွားခဲ့ရတာဖြစ်ပါတယ်။ထထမိုးဟာသမီးလေးနဲ့ပြန်လည်အဆင်ပြေစဉ်ကာလအတွင်းမွေးနေ့ပွဲကြရောက်ခဲ့တဲ့စစ်လုံးရီထက်ရဲ့မွေးနေ့မှာတမိုးကြီးစိန်ခံကတစီကိုလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့သူမအနေနဲ့တော့သူမရဲ့မွေးနေ့ပွဲမှာသမီးဖြစ်သူရဲ့မျက်နာကိုတော့ဆုံတွေ့ခွင့်မရရှိခဲ့တာကြောင့်ဝမ်းနဲ့စိတ်မကောင်းဖြစ်နေတာလည်းဖြစ်ပါတယ်။ထထမိုးဟာမွေးနေ့ရက်မှာတိုက်တိုက်ဆိုင်ဆိုင်မန္တလေးမြို့ကိုရောက်ရှိနေပေမယ့်သမီးဖြစ်သူရဲ့မျက်နာကိုတော့မြင်တွေ့ခွင့်မရရှိခဲ့တာကြောင့်စိတ်မကောင်းဖြစ်နေတာလည်းဖြစ်ပါတယ်။တယောက်ဆောင်ထထမိုးဦးတယောက်ဒီနှစ်မွေးနေ့လေးကစပြီးနောက်နှစ်ပေါင်းများစွာတိုင်းနှွေးထွေးကျင်လာတဲ့မြေတားတွေနဲ့ဖြတ်သန်းနိုင်ပါစေလို့ဆုတောင်းပေးလိုက်ရပါတယ်။ပရိသတ်ကြီးအနေနဲ့လည်းထထမိုးဦးရဲ့မွေးနေ့အတွက်ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်။